ပိုင်းနဲ့ဒုက္ကလောအလုံးနှောက်လိုက်ရင်ငိုအားထက်ရီအားတန့်အဖြစ်နဲ့လဲဒူခဲရဤအဖြစ်ကအလုံးအတွက်လက်ငူလဲပေးလိုက်ရသည်အလုံးလဲအချောင်လုတ်ပေးလိုက်ရသည်အချုတ်ထဲလဲရောက်ရမလို့ဖြစ်လိုက်ရသည်ဒီအဖြစ်ဆံတစ်ခုနဲ့လဲကြုံတွေ့ခဲရသည်ဒီခေတဒီအခါကလူရှုပ်လူဝေးပေါများသောရန်ကုန်တွင်ကြောင်ရင်းတို့လိုလူမျိုးမှစားလို့ဝါလို့ကောင်းသည့်အမဲတဝဲပင်တွင်အလုံးရှာဖို့သွားရင်အတိအယောက်ထံမှ အလုတ်ရမည်ဆိုသောတရင်စားတစ်ခုရခဲ့သည်အလုတ်မှာရှစ်မိုင်းလက်ရှိဂုံးကြီးတစ်ခုကိုဆက်ရုံဆောင်ရန်အတွက်မြင်းကြီးပေးရမည်အလုတ်ကအလုတ်ကျမ်းလौခမှာတနည်းငါးချက်အနည်းဆုံးနှစ်လားခန့်လौရမည်လौခကိုတစ်ဘက်တစ်ခါရှင်းပေးမည်ဟုဆိုသည်အဲ့ဒီအလုတ်အတွက်အလုတ်တွင်ပေးမည်သူကို၁၂၀ငုံပေးရမည်ဗာရေးလေနှစ်လားလောက်လौရမယ့်အလုတ်ကိုဝင်း၂၀လောက်တော့ပေးရမှာပေါ့ ကြောင်တိန်ဝမ်တာအာယာနှင့်အိမ်ပြန်လာသည်အီးမြိုင်ကိုအโจချောင်းပြပြသည်နှစ်လားလောက်လှုပ်ရမည်အလှရလေသူတို့အတွက်နှစ်လားအသက်ပူရှိသည့်ဘဝမဟုတ်ပါလားအီးမြိုင်ထံတွင်ရှိနေသောနောက်ဆုံးလက်ချောင်း ngui တည်းမှ ngui 30ခုယူပြီးအာယုံဦး young ဤနေ့နှင့်အတူချိန်ထားသောနေရာသို့အပြေးတုပ်ချိတင်ခဲ့သည်မနာတိုင်ဆားနေကြထမင်းချန်ခဲကိုပင်အိမ်တွင်ထိုင်မစားထိုင်စားနေရင်းနောက်ကြသွားမိကိုဆိုရင်သည့်ဖြင့်ထမင်းချန်ခဲကိုလမ်းလျှောက်ရင်းမတ်တပ်အပြေးလွှားစားခဲ့ရသည် ချင်းထားသည့်နေရာဖြစ်တော့မျိုးလေကမြေွက်ွက်လက်တစ်ခုတည်းတွင်အလုတ်ပိမိကန်ထရိုက်ပုဂ္ဂိုလ်ကြီးကိုတွေ့ရသည်တိုက်ပုန်အင်းကြီးအပြန်စားဘန်ကောက်လုံကြီးအသက်ချိုးဝိလိယက်လက်ထဲတွင်တရေအိတ်ထူထူကြီးကို깟ထားသောထိုပုဂ္ဂိုလ်ကြီးနာတွင်လူတရားလဝိုင်းနေသည်လူအုပ်ကြီးကိုမြင်လိုက်တော့ကြောက်ရင်းရင်းထဲတွင်ဒိန်းငနေဖြစ်သွား၏"သူများတော့ကြနေဗလားဟု"တရေအိတ်ထူနေပုဂ္ဂိုလ်ကြီးက"သူတို့လောက်ရမြေအလုတ်ကြောင်ပြောပြနေသည်""သူတို့တတွေမှာ" ပုဂ္ဂိုလ်ကြီးပြောသမျှကိုနားဆိုင်နေကြပြီးခေါင်းတငိမ့်ငိမ့်ဖြင့်နေ၏ခမည်းတော်အခုလုံးမဲ့အလုပ်ကိုကြိုးကြိုးစားစားလုပ်ကြပါကန်ထရိုက်ရဲ့အချိန်မီပြီးအောင်လုပ်ရင်နောက်လုပ်ငန်းတွေမှာခမည်းတော်ကိုဘယ်သုံးမလဲကျုပ်တို့ကခဏခဏလာမကြည့်နိုင်ဘူးဗျခမည်းတော်ထဲကလည်းအလုပ်ချက်တယောက်ရေးပေးထားမယ်တတ်မှတ်ပေးထားတဲ့အချိန်ကောင်းကောင်းလုပ်ကြပါတပည့်တစ်ခါငွေလာရှင်းပေးမယ်ပုဂ္ဂိုလ်ကြီးပြောရေးဆုံးသွားသည်နှင့်သူတို့အားလုံးကပါးစပ်မှဟုတ်ကဲ့ဟုတံပြိုင်ထွက်သွားကြသည် အဆိုပါပုဂ္ဂိုလ်ကြီးကတရေအိတ်ထဲမှစားအုပ်ကြီးတုံးထုတ်ယူလိုက်ပြီးသူတို့အမိနှင့်နေရိပ်စာများကိုဟန်ချပန်ချရေးမှတ်ယူသည်။လက်ပြတ်နေနေမှာစား၍အလုံစင်းကြရန်အမိပေပြီးထွက်သွားလျော်သည်။သူတို့တရွေမှာပုဂ္ဂိုလ်ကြီးကိုကြီး၍ဝန်းတာလိုက်သည့်ဖြစ်ခြင်းထိုင်များတော်ရခိုးလိုက်ခြင်းသည်။ငလားလောက်လည်းအလို့လို့ရအောင်မီနောက်ထပ်လည်းအလို့ရအောင်မီဆိုတော့မောင်မင်းကြီးသာကျမ်းစာချမ်းသာ၍တတ်တော်ရာကျော်ရှိပါစီဟုကြည်၍ဆူတောင်းလိုက်ကြသည်။ သူတို့ထံမှာငွေ20000ကိုမူနောက်တော့ပါတပဲကလက်ခံယူသည်ကပုံစားနှင့်ညနေတို့ပေါ်ရဲတွင်ညှက်ထဲလာသောငွေစကူကလေးများမှကန်ထရိုက်ဖြစ်သူပုဂ္ဂိုလ်ကြီးဤတပဲဖြစ်သူအိတ်ကထဲသို့ရောက်သွားခဲ့ပြီ။မြေကွက်လက်ထဲတွင်ကြိုင်းခဲ့သူများမှအလုံလက်မဲ့တန်တရားကျော်တွင်တဝဲလေလေဖြစ်နေကြသူများဖြစ်ရာယခုတော့တယောက်ကိုတယောက်ကြည့်ရင်သူတို့မျက်နှာများတွင်ပီတိကြီးလွှမ်းနေသည်။ငွေ25000ပေးကမ်းជូនဝေးခဲ့ခြင်းကအလုံးမရခဲ့ပေ။ ကျောက်ငွေ30ပဲယုံနဲ့အလုတ်ရခဲ့ရာထိုပုပ်ကိုမျိုးမှာခြေစူးမတင်နေဘယ်လိုပုပ်ကိုမျိုးကိုခြေစူးတင်ရပါမြည်နိတနေ့ငါးရက်နေနှစ်လအလုံးလောက်ရပါပြီတူတို့မိသားစုအဖို့ယပောင်60တော့ထမင်းမငင်နိုင်သည်ကျောက်ရေဤစိတ်သေးတွင်ထိပေါက်တလို့ဝမ်းတာသွားခဲ့သည်နောက်တနေ့ချိန်ထားသည်နေရာရှစ်မိုင်ဘတ်တို့ထမင်းခြိုက်ကိုစီဆွဲလျက်ရောက်ခဲ့ကြသည်မနေ့ကဘန်ကောက်လုံကြီးပစိုးနေပုပ်ကိုကြီးကို ပေါင်းပြီရှင်အခန်သာဝင်းနှင့်တွေ多多့ကြရပြန်သည်လောက်ွက်ကြီးနှင့်လௌရမြင့်လုပ်ငန်းကိုပေါင်းပြီဝင်ပုဂ္ဂိုလ်ကြီးကလက်ထဲတွင်ခြင်ထားသောဒုက္ခကလေးနှင့်ဟန်ပါပါဟိုညိုတီထိုးထိုးပြခဲ့သည်သူတို့ဤမျိုးလုံးများမှလည်းဟိုကြီးဒီကြီးနှင့်ကုံမြင့်ကြီးတို့ကပေ900ဗတ်လည်းအထိမျိုးကြီးဖြစ်အောင်900တစိုင်း၁၀ဗီကက်900တစိုင်း၁၀ဗီစီအကန့်လိုက်အတီးတီးတောင်းဝင်းယူ၍ဒူပေါ့မျိုးကြီးကြရန်ဖြစ်သည်ဒါကသူတို့အတွက်ချမှတ်ပေးလိုက်သည့်လောက်ွက် ကန်တရိုက်ပုတ်ကိုကြီးပြငံးနှီးတွင်သူတို့အแทမအသက်ကြီးကြီးပုတ်တို့ရောက်အားအုတ်စုကောင်းဆောင်ခံ၍ညနေတိုင်း9:00ထိုးမှအလုပ်သိရနှင့်ခိုင်းထားသည့်အလုပ်များကိုအုတ်စုကောင်းဆောင်ကစက်မက်လုပ်သွားရန်မှာချပြီးတပည့်ကြီးလျင်ငွေတကားလာရှင်းပေးမည်အကြောင်းပြော၍ပြန်သွားခဲ့သည်အလုပ်စားလုပ်ကြပြီးတရက်၂ရက်3ရက်နေ့စဉ်နေ့တိုင်းမနက်7:00မှညနေ9:00ရက်ထိတွူလိုက်ပောက်လိုက်မြေကြီးတွေတဲထုပ်လိုက်နဲ့ မူလာကုံကြီးမှာအတော်ကလေးပြုတ်ကျသွားခဲ့ပြီမူလာကုံကြီးမှာအတော်ကလေးပြုတ်သွားခဲ့ပြီသူတို့ဣလက်များမှလည်းပေါက်ပြားရိုထန်ချောင်းအရေးပြားပေါက်ရမှအတ္တမပင်တက်လာခဲ့ပြီသူတို့မှာငါးချက်သောအတ္တပြားအတွက်ဇွဲနှယ်ပဲနှင့်ကြိတ်လုံးနေကြသည်ခါချင်းကောင်းမှန်ကြီးလို့တောင်ကြီးဖြုံမိကြံခါကမတန်းဆိုသလိုမဟုတ်ပဲသူတို့ခမရခါတန်တန်နှင့်ကုံမြင့်ကြီးကိုဖြုတ်ချနေကြသည် အလုံဝင်ခဲ့သီမှာငားရမျက်ခဲ့ပြီလောက်ခပြီးရန်နောက်နှစ်ရတာလို့တော့ဤကန်ထရိုက်ကြီးခြေနှံ့မှုရစီရန်အလုံဖြင့်အစွမ်းပြနေစေတဏီတော်ညက်နေပက်ရေကာတစီသူတို့နေဟာတို့ထိုးဆိုင်လာသည်ရေအုပ်တယောက်နှင့်ရေသားငါယောက်ရေအုပ်လုံးသူကမည်သူအမိန့်နှင့်ဂုံးကြီးကိုဖြိုချနေကြောင်းမြင်မြတ်ခဲ့ဤမိသူကားများအပြေမပေးနိုင်ကြသူတို့မှာတယောက်မျက်နာတယောက်ကြီးလျက်တယောက်တပေါင်းမယဉ်မယာဖြစ်နေကြသဖြင့် သူတို့အလုံးကိုရဲဌာနာသို့ခေါ်ဆောင်သွားခဲ့သည်လမ်းတစ်လျှောက်လုံးတိုးတိုးနှင့်ဘလို့ဥစ္စာလဲပေါ့တယောက်နှင့်တယောက်မီလို့လက်ကုပ်လို့ကောင်းခါလို့ဒါပေမဲ့အဖြေကမထွက်ရဲဌာနာသို့ရောက်ခဲ့ကြပြီသူတို့ကိုတူးချင်းစစ်ဆေးခဲ့၏ဒီတော့မှသူတို့ဤအဖြစ်မှာလူလိန်တယောက်ဤလဲခွက်လှုပ်သွားကြောင်းဘွင်ဘွင်ရှင်းရှင်းတီးခဲ့ရာတော့သည်သူတို့စီကတယောက်လည်းငွေ20ယူပြီအစိုးရမြေခွက်ကြီးကိုလက်ညှိုးထိုးခိုင်းသွားခြင်းဖြစ်ယာ တရားငွေ20ဆီလဲပေးလိုက်ရသည်လက်ပေါအောင်လဲမြေပေါက်ခဲ့ရသည်နောက်ဆုံးရဲဌာနရောက်ပြီးအချုပ်ခန်းရမလို့လဲပြစ်လိုက်သည်ဆိုသည့်အဖြစ်ဆိုးနှင့်တို့ခဲ့ရပြီတော်သည်ငိုအားထက်ရီအားတန်ဆိုသည်မှာသူတို့ဤအဖြစ်မျိုးရဲဌာနကဆစ်စီပြီးနောက်သူတို့ဤအဖြစ်မှန်ကိုတည်သွားသည်ဖြင့်လိုအပ်လျင်ခေါ်ယူနိုင်ရန်နေရလက်စာများအမှတ်ယူပြီးပြန်လွှတ်ပေးခဲ့ရသေးတာတော်တော်သည်ငိုမိုးရင်လားအခက်ရဲဌာနအပြင်ရောင်းမှတယောက်ညနာတယောက်ကြည်၍ ကြည်လာရသည်ဖြစ်ခြင်းဘသူ့ကိုမှအပြစ်တင်လို့မရအလုံးကသူ့လိုကိုယ်လိုလူကြီးသူတို့ထံကငွေယူသွားတော့နေအေးလူလိန်ကြီးကိုမြေတုကားများတိတိကျကျမသိတဆင်စကားတဆင်ချာဖြင့်အလုတ်လူချင်းလောအကြီး၍လာကြခြင်းဖြစ်ရာယခုလိုအပြစ်ဆိုနှင့်တို့တော်မှကြောချမှသည်။မှန်းသိဆိုသလိုကို့အပြစ်ကိုရိပ်မိခဲ့ကြသည်ထိုခေတ်ကရန်ကုန်တွင်နေအေးလူလိန်များစခန်းထားခဲ့သောခေတ်ကာလသူတို့ခမညာ နေအေးလူလိန်တို့ဤပိုက်ကုန်တွေတို့တဲ့တဲ့ကြီးတိုးဝင်သွားခဲ့ရပြီ။ဤမြင်ကွင်းအောက်တွင်ကြောက်ရင်းမှလက်တီးကိုချစ်ချစ်ပအောင်ဆုပ်၍အရာထမ်းမှငေါခနှဲထားလိုက်မိသည်။သူတို့စီကငွေနှစ်ထောင်လောက်ယူသွားရုံမှကသူတို့ကိုအကြီးအကျယ်ဒုက္ခပေးခဲ့တော့နေအေးလူလိန်ကြီးရပေါ်ထားခဲ့သည့်ဒေါ်သာအိမ်မှမပြေးသည်။သတိရတိုင်းဒေါ်သာဖြစ်ခဲ့ရသည်။ငွေရမည်ဆိုလျင်ဘာမဆိုလုပ်တတ်သည့်နေအေးလူလိန်လူမျိုးရှိသလိုကြောက်ရင်းမှလည်း ငွေရောက်ပင်လူသက်တည်းခင်ဘဝသို့ရောက်ခဲရသည်။လောကတွင်မီးရ၊မိမရ၊ငွေရမှအတူတူဖြစ်ပါသည်။မီးသည်လူသားတို့အတွက်ကောင်းချိုးပေးသလိုစိုးချိုးကိုလည်းပေးပြီးသည်။မီးဟုသည်မှာမတုံးလဲခတ်တုံးလဲခတ်။မိမဟုသည်ယောက်ျားတို့အတွက်ကောင်းချိုးလဲပေး၏စိုးချိုးလဲပေးတတ်သည်။မပေါင်းလဲခတ်ပေါင်းလဲခတ်။ငွေဟုသည်လူသားတို့အတွက်တုခလဲပေးရန်ဆွမ်း၏ဒုခလဲပေးရန်ဆွမ်း၏။ မရှလဲခက်ရှလဲခက်မရှိလဲခက်ရှိလဲခက်အရာသာဒီကြောက်ရင်းတယောက်အလုလက်မဲ့တန်တရာကျော်တွင်တဖန်ပြန်လဲ၍မျောရပြန်ချီပြီသူဤဘောဝတန်တရာကဒုက္ခဒီဟုသောဝဲကတော့မှထွက်ရသည်မရှိတဝဲလေလေဖြစ်နေခဲ့သည်လွတ်တော့မလုံလုံလွတ်တော့မလုံလုံနဲ့မလွတ်နိုင်ခဲ့ပြီရန်ကုန်တွင်ဆက်လက်ရက်တိနိုင်ရန်ခေါင်းခဲအောင်စဉ်းစားရပြန်သည်မလုပ်ရမလဲဘယ်လိုဆက်နေမလဲ နောက်ဆုံးလက်ချံဖြစ်သောအေးမြ၏လက်ဆော့ကလေးကိုယောင်းလိုက်သည်။ဒီငွေကုံသားလျင်ချီရေးကိုဆက်၍မစင်စားဖို့တနည်းဘာကြီးဥပန်ဖူသူစီရောက်လာသည်။ဥပန်ဖူတို့လက်သမားဆိုင်တွင်အလုချမ်းတနေရလက်လက်နေသည့်ဖြင့်ကျော်ရင်းကိုလာခေါ်ခြင်းဖြစ်ပါသည်။ကျော်ရင်းကစောင်းစောင်းကလေးထိုင်၍ဘာကြီးဥပန်ဖူကိုကြတော်လိုက်၏။ဘာကြီးဥပန်ဖူကကျော်ရင်းအတွက်ဘဝကဲ့တင်ရှင်းခြင်းပေးသည်။ထွပဟု၍မြင်မြင်ကလေးရှိနေခြင်းတွင် ပါကြီးဥပန်ဖူးကထွက်ပေါက်ဖွင့်ပေးလိုက်သည်အလုံချမ်းအတွက်လောက်ကမှာတနေ့လေးချက်တနေ့လေးချက်သောအတပြားမှာသူတို့မိသားစုအတွက်ချောင်းချောင်းလဲလဲမဖြစ်စေကမူအသာဟင်းမပါသောထမင်းကိုနက်စီအောင်တော့စားနိုင်သည်။ဘာပဲဖြစ်ဖြစ်တနေ့လေးချက်ဝင်ွေရှိသောအလုတ်ကိုမိမိရရဆုပ်ကန်ရပေမည်။အချမ်း gain လက်သမားအလုံမှာအလုံပင်ပန်းသည်ပင်ပန်းသည်မှာအလုံပင်ပန်းသောအလုတ်နဖူးကချွေချိန်ပါကြသည်ဆိုသောအလုတ်ကြောက်ရင်းမှာ မွေကလေးကလေယာလုပ်ငန်းခွင်တွင်ကြည်ပြင်းလာသူဖြစ်ရာပင်ပန်းသည့်ဆိုသည့်မှာတိုအတွက်မထောင်းတာပင်ပန်းသည့်ထက်သမင်စားရဖို့ကအရေးကြီးသည်ထောက်ချမ်းဖြင့်တွင်ပလက်လန်အိတ်နေတော့ဂျောင်ရင်းကပြုံးလိုက်မိသည်အလုံးနောက်သို့ခြေတုံအောင်လိုက်ခဲ့ခြင်းကအလုံးမရအလိမ်ပင်ခံလိုက်ရသည်သည်အလုံးမရသည့်ဖြင့်တိုးပြန့်ရန်အခြေဆိုင်ခါမှမမျှော်လင့်ပဲအလုံးရခဲ့ပြန်သည်လောကတွင်ဖြစ်တတ်သည့်တဘောကလူသားတို့အပေါ်တွင်တယောလှောင်ပြောင်နေသလားဟုအမှတ်စရာပင် ကျော်ရင်းမှာဥပန်ဖူးတို့လတ်တမာဆိုင်တွင်အလုဝင်ခဲ့ပြီးအလုကိုတူတူကောက်ကောက်လှုပ်၍အနည်းအထိုင်တည်တည်ပေါ်ပေါ်နေထိုင်ခဲ့၏ကျော်ရင်းအလုကလေးအတ္တိတရားဖြစ်လာတော့အင်းမြိုင်ကလည်းအလက်ကားမနေအမြင်အတက်ပညာဖြင့်မလကတိပြောင်ဘူးကစုံဥပျုတ်စသည်ရာဒီကုန်းကလေးများရောင်း၍တဖတ်တလက်မှဝင်ငွေရှာခဲ့ရာသူတို့မိသားစုတို့အတွက်အထိုင်းလျောက်အားဖြင့်ပြည့်လည်ခဲ့ပါသည်ဤသို့အချိန်နေပေးလာပြန်တော့ ပြည်တွင်တောင်ချံမှုဒံကိုအလိုလိန်ခံခဲ့ရသောသူတို့မိသားစုတို့အတွက်ပျော်ရွှင်ဖြစ်ခဲ့ရပြန်သည်လောကဒံဤအထုထောင်းကိုအတော်ကလေးခံခဲ့ရသူများဟုဤများရောက်သောထပ်ပေါက်ကလေးသည်ပင်လောကနိဗ္ဗာန်တည်းများထင်မှတ်နေကြရ၏ဥပန်ဖူးတို့လတ်တမာဖွဲ့တွင်တနည်းလေးချက်စာအကျန်းတန်ခိုင်လတ်တမာလုံးနေသူရောက်ရင်းမှလေးချက်စာမှခုနစ်ချက်စာအစင်တို့တက်ခဲ့၏ဝေငွေတိုးလာသည်ထိုအပ်တူပဇက်ပေါက်လည်းတိုးလာသည်မိတို့ပင်ဖြစ်စေ တော်မာနေတီထက်မြို့မာနေရတီကပုံ၍တတ်တောင်းတတာရှိသည်။ကျောင်းရင်းလောက်ကိုင်နေသောလက်သမားအလုံးမှာသူတို့မိသားစု၏စားဟုံးနေရေးအကြက်တဲကိုလောလောလတ်လတ်ပြည်လဲစေသည်မှလည်းအမှန်။ယင်းလက်သမားအလုပ်တာမရခဲ့လျှင်သူတို့အချိန်မီသို့မီပုံဖြစ်လာမည်ကိုမပြောနိုင်ခဲ့ပေ။တနည်းအားဖြင့်တော့လက်သမားအလုပ်သည်သူတို့မိသားစုအားကဲတင်ခဲ့သောကဲတင်ရှင်ဟုလည်းဆိုနိုင်ရ í ။ထို့သောအကောင်းမြင်ဘက်ကရှိသလိုအဆိုးမြင်ဘက်ကလည်းကြီးမြင်နိုင်ပြန်သည်။ ဤလဒမအလှကြ都都ောင့်သူတို့မိသားစုဒုက္ခပင်လဲဝေခဲ့၍သူကိုယ်တိုင်ကြိုးစင်ပေါ်တက်ရလိမ့်မည်ကိုမူကားမသိခဲ့ကြပေ။ဘဝဟုသည်မျော်လင့်သလိုလဲမဖြစ်တတ်မမျော်လင့်သလိုလဲဖြစ်တတ်ပေသည်။ရင်းတို့လှုံ့ရင်းကရင်လဒမအလှတွင်အတော်ကလေးကြွမ်းကျင်မှုရှိလာသောအခါအချောကင်လဒမအဆင့်သို့ရောက်လာခဲ့သည်။လဝါကမှတနေ့ခုနှစ်ကြဆားမှတစ်ဆယ်သို့တိုးလာသည်။ဒီမာတွင်ကြောင်ရင်းတရာဖောက်ချီဝင်လာသည်။ 괴과니သောမိစေများနှင့်ပြန်၍မိဖွေခဲ့သည်ပင်ပန်းသူကိုအကြောင်းပြု၍အပေါင်းအသင်းများနှင့်အရက်ကလေးသည်။များဖြစ်လာသည်ဒီတော့ထုံးစံအတိုင်းသည်။များနှင့်မရက်ကွက်ကလေးသည်။ဘွားမှပလင်းကန်သည်။မှဖြစ်လာသည်အမူးသည်။အစင်မှအရန်သည်။အစင်သို့တပတ်ပြန်ကျော်ခဲ့သည်ဤတပတ်ပြန်ကျော်မှုကသူကျိုးစဉ်တက်ရ၏ဤအကြောင်းရင်းအစဖြစ်သည်။နောက်เจ้าပြန်ဆက်လန်းကိုစိတ်ကူးဖြင့်ပြန်ကြည့်နေသောကျောင်းရင်းမှ ဤနေရာအရောက်တွင်ခေါင်းတကားခါဖြစ်နေသည်သူဤအမားကိုထင်းထင်းပပပြန်မြင်လာသည်နောင်တကိုတားမိလာသည်သို့သောအချိန်ကနှောက်ခဲ့ပြီသူနောင်တရသောအချိန်မှာအချင်းတောင်ထဲသို့လူသတ်မှုတရားခံဖြင့်ရောက်ရှိနေချိန်တွင်ဖြစ်ပါသည်ပြင်၍မရသောအချိန်ထို့ကြောင့်နောင်တဟုသည်နှောင်မတား၍မရကောင်းဟုဆိုခဲ့လေသလားမသိကျောင်းရင်းဖောက်ကြည့်ဝင်လာသည်ကိုအေးမြန်ကဟန်တားနိုင်စွာမရှိဖြောင်းဖြောင်းနိုင်စွာမရှိ ရဲ့ရီကံထိုး၍အတနာခံယုံမတပါမိတို့မြမတန်းနိုင်ရှာခဲ့ပြီရွာသူပြန်ရံတာအတန်တန်တိုက်တွန်းခဲ့ရ၏ရွာသူပြန်ကြပါစို့ဆိုသည်ကိုသာထပ်တလဲလဲပြောနိုင်သည်ကြောက်ရင်းကားမူဗမတိသာနီပွားလှုပ်ခဲ့သည်ဒီရရက်ကြောင့်တဏိနေတွင်ကြောက်ရင်းဒုက္ခလက္ခဏာကြီးတွေ့တော်မူကိုသူမစိတ်ထဲကအတက်သည့်သည်ကိုယောက်ျားကြောင့်ကိုသီဆုံးတကယ်တော့သူမဤအသည့်မှာတည်ယုံတာပဲ အပြေးပြေးအရက်ကကြောင်ရင်းကိုအနိုင်ယူနေပြီဖြစ်ရာသူဤဝင်ဝင်မှာမိသားစုဆောင်ဦးတည်းတို့မရောက်တော့ဘဲရာသများဝင်ခွေကိုအေးဖြော်ပြဖြစ်ရင်မိသားစုကိုငတ်တွင်းနှက်စီခဲ့သည်ကြောင်ရင်းမှာတောက်တောက်ဆာဆာလူမင်းသားလုံးနေရာသူ့ကိုပက်ကင်မိသူမရှိတော့ခြင်းဥပန်ဖူပင်လျှော့လိုက်လေပြီဥပန်ဖူကကြောင်ရင်းအပေါ်အတော်ပင်စိတ်ပြက်နေသည်အင်းမြိုင်နှင်းကလေးများအပေါ်ဂယုနာစေယူဖိန်မိရတာအလောက်ကထုံမပြည့်ခဲ့ခြင်းဖြစ်ပါသည် ဒါပေမဲ့ကြောင်ရင်းဤလောကများကိုသူ့လက်ထဲသို့မပီတော့ဘီ။ဥပန်ဖုကိုယ်တိုင်အင်းမြိုက်လက်ထဲထည့်ပေးခဲ့သည်။ဒါကဥပန်ဖုဤစေတနာ။စေတနာသည်စေတနာမျှတာဖြစ်ပါသည်။အကြောင်းမထူ။ဥပန်ဖုကအင်းမြိုက်လက်ထဲထည့်ပေးခဲ့သောလောကငွေများမှာကြောင်ရင်းလက်ထဲသို့သာပြန်ရောက်ခဲ့သည်။မရောက်ရည်လဲမဖြစ်။ကြောင်ရင်းကအေးအေးတောင်းပန်ရလျင်အထိုးအကျိတ်အိုင်းနဲ့အကြမ်းဆက်ခင်းလာသည်။အင်းမြိုက်ခမယာဥပန်ဖုပေးသွားသည့်ငွေကို လန်ဝိအောင်ပင်မကင်လိုက်ရလန်ဝိအောင်ကလည်းဒူးနှစ်မျက်ရည်တို့ရသည်အီးမြိုင်ကဒီအရောင်းတွေကိုဥပန်ဖူးထံပြန်မပြောရဲရှာယခုသူရတော်ပစံနှင့်သူဟာသူတောင်းနေသည်ကတော်သည်သည်သူပြန်ပြောလိုက်၍ဥပန်ဖူးကအလထုတ်ပြခဲ့သောအီးမြိုင်ရှာကြကလေးတွေကမရမကနှိုက်တော်မိဖြစ်သည်ဒီရချိန်ဆိုင်လာလျင်ကလေးတော်တို့မှနှင့်ဒုက္ခရောက်ရမည်မှာအီးမြိုင်ပင်ဖြစ်ပါသည်ဒီတော့ဥပန်ဖူးလာပြီးခါယူထားလိုက် ကြောင်ရင်းလာတောင်းခိုင်းပြန်ပြီးလိုက်နှင့်မုံလုံးဆက်ကူကဲကြာကလက်မှဆုံးတော်တည်သည်ဇလန်းခင်းရသည်အေးမြခင်များဘဝအခြေမလှပေမဲ့ဖြစ်သမျှအကြောင်းအကောင်းဟု၍သဘောထားခဲ့ရသည်ရခင်အကြောင်းမကောင်းတဲ့ဖြင့်ယခုလက်ရှိဘဝတွင်အကျိုးပေးမတန်ခဲ့ချာသူကြောင်ရင်းမှာယခုဘဝအကြောင်းမလှပြန်တဲ့ဖြင့်ပြန်လဲထဲလှမည်အကျိုးဒီလေမိတို့များကောင်းနိုင်ွယ်ရာမရှိပေခေါင်းသောအလုတ်လောက်တိုင်းနှင့်ကောင်းကျိုးခံစားရမည်မကောင်းသောအလုတ်လောက်ဖြင့်မကောင်းကျိုးခံရမည် ဒီဒီမှာတဘာဝလောကီသဘောမှန်ပေဒီရှင်တော်ဗုဒ္ဓကအကြောင်းအကျိုးတရားကြီးကိုတရားတော်ရလေဟောခဲ့၏လောကီနယ်တွင်အမှန်ဖြစ်တဲ့ပြတ်တတ်သောသဘာဝအကြောင်းဖြစ်လေလမ်းညွန်ပြခဲ့၏လူ හු ည့်၍ဖြစ်လာတူတိုင်းမိမိကသူတဘာအပေါ်မေတ္တာသာပါမှတဘာသူကမေတ္တာတုံ့ပြန်မီမိမိကစေတနာရှိရှူ၍တဘာသူအကျိုးတဲ့ဘိုးလျင်စေတနာဤအကြောင်းရမိမိအကျိုးတဲ့ဘိုးသည်သူပေါ်လာတတ်သည် မိမိကတဘာသူပေါ်ရံလို့လင်တဘာသူကလည်းရံပြူလိုက်မိတာအကောင်လှုပ်လင်အကောင်တွေးမြည်အဆိုးလှုပ်တော့အဆိုးတွေးရမြည်မိမိထံမှာမြစ်တာအလင်းရောင်သွားလင်ပြန်လဲထင်ဟလာမြည်မှာအေးမြခြင်းအလင်းရောင်သာဒီဤဒီမှာတော့ဤတဘောနဲ့တရားတရားနှင့်သဘောကြောက်ရင်စိုးခဲ့တီခဲ့ပြီခဲ့သည်ဒီအဲ့အတွက်ဒုက္ခပြန်ထင်ရသည်ကြောက်ရင်ကမိမိထင်သလိုလှောက်ခဲ့တမများကိုကောင်းလာပြီဟုတ်လာပြီ တော်လာပြီးထိမ်မက်နေခဲ့သည်မိသူတွေကပင်အကျိုးချမ်းပြည့်သုံးမခဲ့တော့လဲလုံးဝနားမဝင်ခဲ့မိုက်စားတုံးကြီးမိုက်လုံးကြီးနေခဲ့သည်တောက်လိုက်ရင်ချူမြို့လိုက်ရင်ခါအယ ệt သမားတို့ဤပြောစမှတ်စကားညောဩဇာသမ ्या ရသာပြေးွား၍ feeling အပြည့်လာသည်ဟုထိမ်မံပါခဲ့သည်ကြောက်ရင်းမှအယ ệt ချောင်းပင်လောကကြီးဤအကြီးမားဆုံးသောပြည့်မှုကိုကျူးလွန်ခဲ့ပြီဤပြည့်မှုကိုကြောက်ရင်းကျူးလွန်ခဲ့ခြင်းက ယူးလွန်ခဲ့သောအချိန်တိုင်တမှာစက္ကန့်ပိုင်းများသာယခုတပံသူပြန်လေခန်းဆားရသည့်အခါတွင်မူຫນးရိုင်းပိုင်းရပ်ပိုင်းသာမကလပိုင်းနှစ်ပိုင်းနှင့်ခြွေ၍ခန်းဆားနေရသည်ယနေ့ဒီကသူဤအမှုအမင်းချမှတ်မည်နေပေသည်ညပိုင်းတစ်လျှောက်လုံးကြောက်ရည်ဤစိတ်စိတ်မှာဝဲကြောတွေပြေးချလိုက်သည့်စက္ကူစာလေးတစ်ဖွဲဝဲအလဲမှာရုံမထွက်ပြီးတကယ်တော့ကြောက်ရုံစိတ်ထိတ်လန့်စိတ်စိုးရိမ်စိတ်ကိုရက်ထဲမှာရုံမထွက်နိုင်ခဲ့ပြီ ယုံထွက်လာခေါင်前前းကြ前前ီးပါရကိုဆောက်မြောရင်းတုံတုံရင်ရင်ဖြစ်နေသည်နဏပိုင်းစားနေကြကံစီကိုပင်မတောင့်နိုင်တော့ဘဲမျက်နှာမှာသွေးစုံနေသည်မိတို့ကိုများစကားမပြောဘဲအဆောင်ဝင်းတွင်းရှိညောင်မကြီးအောက်တွင်တယောက်တည်းထိုင်နေသည်ဘဝတူအချုပ်သမားချင်းချင်းကမူသူ့ဘေးမှာဝိုင်းဝန်းအားပေးနေကြ၏အချင်းချင်းညာသားသည့်ဘောဖြင့်သူတို့တွေကမိတို့ပင်ဝိုင်းဝန်းအားပေးကြကြသေကမူဝမ်းမသာနိုင်တော့ချေသူ့အကြောင်းသူသိနေသည် တူးတကိ路路ုလုံးမှနီလန်ထိုင်ပိုင်းလျက်ငိုခြင်းတိုးတိုးရီခြင်းတိုးတိုးဖြစ်နေ၏ရခင်ကရုံထွက်ရမည်နည်းဆိုလျင်ကြောင်ရင်းတို့အလွန်ပျော်ခဲ့သည်မနှက်မမိုးလင်းကလေးကမြူကြနေသည်လေကလေးတချွန်ချွန်နှင့်ရုံထုပ်လာခော်မြေချင်းကိုစောင့်မျှော်နေခဲ့သည်ယခုတော့ထူးသူမဟုတ်ပါရုံထွက်ရမည်ကိုအလွန်အမင်းထိတ်လန့်ကြောက်ရွံ့နေသည်ထောင်းတဲရောက်နေသောအချုပ်သမားတိုင်းပထမဆုံးတောင်းတမိဒီမှာလှုပ်ဖို့မဟုတ်ချေ ပြန်ပြန်ရုံထွက်ရပါစေဟူ၍သာရုံထွက်ရခင်မိမားနှင့်ကလေးတွေကိုလොလလလလက်တွေးရတော့ကြောင်းအစာကောင်းကလေးများစားရတော့ကြောင်းပြင်ပလောကဤခြ ுக င်းကလေးများကိုတည်ငါ့ပဟန်မျက်စိကစားနိုင်တော့ကြောင်းဖြစ်ပေသည်ခါတိုင်းလေတဆန်းဆန်းဆောင်းမြော်ခဲ့ရသည့်ရုံထွက်ကိုဒီနေ့တော့တွုံဆုပ်တွုံဆုပ်ဖြစ်နေသည်သူဤအဖြစ်မှနတ်သက်ယုံပုံမြင့်နွားများဆွဲသွားသည့်အခါလမ်းတွင်ဆုပ်ကန်ဆုပ်ကန်လှုပ်ပြီးဟိုကဲ့ဒီဆွဲလုံနေသည့်ပုံမျိုးဖြစ်နေသည် သူကလူသာစေ年年ာက်ကန်စောက်ကန်လှုပ်နေရမယ။ဟိုကက်ဒီကက်လှုပ်နေရမယ။အချိန်တန်လျင်သွားရပြီမိသား။ကျောက်ရင်းရုံထွက်ဟူတော့ဘာယာဤခေါ်တံမှာသူ့ကိုကျင်းစက်နှိတွုတ်လိုက်ရလာတကူလုံးတုံးလှုပ်သွားစီပါသည်။တိတွင်သူသွားရအံ့ဆဲဆဲချိန်တွင်မိသူသည်မတုံးလှုပ်ပဲရှိပါအံ့နီ။မိတို့ပင်ဖြစ်စီကျောက်ရင်းခင်များချမတ်တီအမိန်ကိုရင်ဆိုင်ရန်အာမန်တင်လျက်ဘူဟာတို့လိုက်လာခဲ့ရဤ။တို့စီကမူ သူဤသူများမှာတဆတ်ဆတ်တုံရလျက်အခြားသောအချုပ်သမားများမှာမူခါတိုင်းရုပ်ထွက်ခဲ့သူတွင်အချင်းချင်းနောက်ပြောင်နေကြ၏ပောက်ကရများပြောဆိုနေကြ၏ဟိုနေ့ကလာတဲ့မင်းခင်မကလေဒီနေ့လာဦးမလားဟိလာရင်ငါနဲ့မိတ်ဆက်ပြီးစာမှာကွာအေးငါခင်မလေး ਨੇ မိတ်ဆက်ပြီးတာထက်မင်းကိစ္စလေအရင်ပြောဦးလေကွာဟိဟိခိုးကောက်ခင်မရောဒီကောက်နှမရောငါအရင်မှတ်ပုံတင်ထားတာနော် မင်းတို့ကပါဇက်ပြောပါကွာငါကဒီနေ့အမခန့်ရမယ်ကောင်မလွယ်ဘူးကွာနော်မလွယ်ဘူးအေးပါထားလိုက်ပါဒါပေမဲ့မင်းဇေကြီးဖြောင်းဖြောင်းတောင်းတောင်းကြီးနော်မင်းအရင်မလွတ်ပဲငါအရင်လွတ်နေမှဖြစ်ဤတို့လျင်အကျင်းသားများဝတိရတိုင်းဘလို့ရွှတ်တော်များပြောနေကြသည်ဟိအတန်တွေအတန်တွေဟုသောဘာရကြီးဤဟောက်တန်ထွက်လာသည်နှင့်မီးကိုရင်နေဖြင်းလိုက်ရလားငိန်သက်တိတ်ဆိတ်သွားလေတော့သည်သူတို့ဘွားတီးက လလလလက်ပ <T rib forums> ြ <an> ောရဆိုရတော့ဘဝမဟုတ်ပြီတကားရခင်ချိန်များကကြောက်ရင်းဒီလေဤဝိုင်းထဲဝင်၍နောက်ပြောင်နေကြဒီနေ့တော့စကားတလုံးမှဝင်မပြောသူတို့ပြောဆိုနေသည်ကိုပင်မကြားချင်းဖြစ်နေသည်တို့စီကမူသူဤပါဇက်ကတော့တလုံလုံတရွာရွာနှင့်ရားတဲ့သမျှတော့ဖះဆာများကိုအတံမထွက်ရပ်ဖက်နေခဲ့သည်မကြောက်တရားကြောင့်ရစွေးမှုများကျွလုံခဲ့ကြတော့လေအပြစ်ခံရမြေချိန်တို့ရတော့အခါတွင်မူ အချောက်တရားကအလွန်မင်းလှမ်းမှုနေပြန်သည်အပြင်းမကျူးလွန်ခြင်းကားသာဤသို့သောအချောက်တရားအတိတရားလှမ်းမှုခဲ့သောကျောက်ရိပ်မှာအချုပ်ကားပေါ်တွင်ညင်ငြိမ်သက်သက်ဂုတ်ကုတ်ကလေးလိုက်ပါလာခဲ့၏သူကျူးလွန်ခဲ့သောလူသားမှုမှာတင်ရှားနေပြီးဖြစ်သည်ဖြင့်လုံးဝလွတ်မြောက်ရန်လွတ်လန်းမရှိတော့တော့လေဘုထုရှင်တို့တဘာဝအတိုင်းလွတ်များလွတ်မြီလိလာဆိုသည့်မျော်လင်းစိတ်ကလေးတို့ဆုပ်ကိုင်ထားစေပင်မကြမိကြာရော်မည်စီရင်ချက်သည် တေးတံမှာလွဲပါစီဟုအဖန်တလဲလဲဆူတောင်းလျက်သားတရားယုံကြည်ပေတော့အချုပ်ကားကြီးထိုးဆိုင်လိုက်ပြီးကားပေါ်မှာအစင်းတွင်ရှည်သူဟထူလက်တမလို့ဖြစ်သွားသဖြင့်ဘီးကအချုပ်တမများဝိုင်းထိန်ပေးလိုက်ရ၏ကျောက်ရင်းဤသူများမခိုင်တော့ခြင်းသူဤခန္ဓာကိုလှုပ်ရှားမှုမှာပုံမှန်အနေသားတွေမရှိတော့ပါကားပေါ်မှာအစင်းတွင်အေးမြနှင့်ဆွေမျိုးများကိုတွေးလိုက်ရပေမဲ့နှုတ်ဆက်နိုင်စွမ်းမရှိလုံးဝနှုတ်မဆက်မိ သူတို့တွေနှုတ်ဆက်ကြသည်ကိုလည်းပြတ်မပြောမိ။အေးမြိုင်လှမ်းပြီးသားစရအထုပ်ကလေးကိုလှမ်းယူပြီးတည်ငိမ့်တည်ငိုင်ဖြစ်နေသောခြေလက်များကိုအချုပ်ခန်းစီသို့ဥတီလိုက်ရသည်။အေးမြိုင်ဤမျက်နှာမတายာ။"သူဤမျက်နှာဒီလဲမကောင်း။"လာလက်တန်းသောစီရင်ချက်ပြေကိုစိတ်မောစွာစောင့်နေရသည်ဟံမြ။"သူတို့ဤမျက်နှာပေါ်တွင်မဖုံးနိုင်မကွဲနိုင်ထင်ထင်ပါပါထင်ပေါ်နေသည်။"ကျောက်ရင်းအချုပ်ခန်းထဲဝင်သွားတော့မှအေးမြိုင်မှာ ပလဲယုံကြည်နန်ရန်ကိုမြှိလျက်တိမ်ထားသောမျက်ရည်များတုံထုံလာရသည်ချုပ်တီးထားရသည့်များကိုဖွင့်ထုတ်လာရ၏အေးမြန်ကအပြင်ဘက်တွင်မျက်ရည်များတုံထုံနေသလိုအချုတ်ခန်းထဲရောက်နေသောကြောင်ရင်းဤပားပြင်ပေါ်သို့လည်းမျက်ရည်များစီးကျနေသည်စည်ရင်ချားချာမြုံကန်းပေါ်သို့တက်ရမည့်အချိန်ကိုငံ့လင်နေရသောကြောင်ရင်းဤတုံလှုပ်ထောက်ထားမှုမှတသက်တွင်တစ်ခါသာဖြစ်ပေါ်ခဲ့ဖွယ်ပါသည်ဟုကြောင်ရင်းကိုယ်တိုင်ဝန်ခံလောက်အောင်ပြင်းထန်ခဲ့စီသည် သူဤမျက်စီတဲတွင်မြင်နေရသည်မှာတလှုပ်လှုပ်ရမ်းခါနေသည်ကြိုးခွင်ကြီးသူဤနားတဲတွင်ကြားနေရသည်မှာလေတံအမိတ်ဒီနှခုခူသာထတ်တလဲလဲမြင်နေရသည်ကြားနေရသည်သူဘယ်လိုခံစားနေရမြည်ကိုစာဖတ်သူများသာတွေးယူကြည်ကြပါဟုမကြမီရုံးပေါ်တက်ရန်အဆောင်ရေးများလာတော့သည်ရုံးခန်းရှိရာအပေါ်ထပ်သို့တက်ခဲ့ရာတွင်သူဤခြေလက်များမှာနုံပြင်းတဲတွင်ရုံးခန်း၍လမ်းလျှောက်နေရသူပမာ တိလန်နေイイ၏ဘေကူမမကြည့်ပဲခေါင гай ဆိုင်ချာーーးလျက်လိーーုက်ပါခဲ့ရသည်ရုံကံတည်းရောက်တော့ခါတရားခဏ်များထိုင်ရန်နေရာဖြစ်သောဝัခြံကလေးတဲသို့အဝင်တွင်ခလုတ်တိုက်ပြီးလဲကျသွားခဲ့၏သူဤခြေလမ်းများမှဝัခြံတဲအဝင်လေကားတဲကလေးကိုပင်ကြော်လွားရန်မတတ်နိုင်တော့ပေလဲကျသွားသောကြောင်ရင်းကိုအဆောင်ရဲ့များကထူမပြီးဝัခြံတွင်ခုံတန်းရှိကလေးပေါ်သို့တင်ပေးခဲ့ရသည်လက်ထိတ်ခတ်ထားသောလက်နှက်ဖက်ကို လူကောင်းပေ不及不及ါ်တွင်ညင်သက်စွာထိုင်နေသောကြောင်ရင်းမှာရုံကန်တွင်ရောက်ရှိနေသောသူများဘက်သို့လှမ်းမကြည့်မိပေ။အမှန်တော့လှမ်းမကြည့်ရဲဆိုသည့်ကပုံရိပ်မှန်ပေမည်။သူ၏မျက်လုံးများကိုကြည်တဲတဲသို့စူးစိုက်ထားလိုက်သည်။သူမျက်စိစူးစိုက်ထားသည့်နေရာတွင်ရွှေရောင်ဝင်းပလေးရှိသောနိုင်ငံတော်ဒစေကြီးနိုင်ငံတော်ဒစေကြီး၏ဝဲယာဘက်အနေဘိုင်းတွင်ဗိုလ်ချုပ်အောင်ဆန်းတပ်ပုံနှင့်တမ္မာကြီးမန်ဝင်းမောင်ပုံတို့ရှိနေသည် နိုင်ငံတော်ဒေသကြီးအောက်ခုံမြင့်ပေါ်တွင်အဝိနီရည်ခင်းထားသောတရားသူကြီးဤသပွဲတရားသူကြီးထိုင်မြစ်ကလထိုင်မြင့်မြင့်ကြီးဘေးတွင်တရားသူကြီးဤစည်ရည်ကြီးထိုင်မြစ်ကလထိုင်ပူပူကလေးအင်းမြင့်ကွန်းမှာခတိုင်းသူမြင့်နေကြတွေးနေကြမြင့်ကွန်းတာပဲပြည်စည်းများမှလည်းခတိုင်းရှိနေကြပြည်စည်းများသာဖြစ်ပါသည်သို့တော့ထိုမြင့်ကွန်းနှင့်ပြည်စည်းများကိုယနေ့အဖို့သူဤစိတ်ထဲတွင်အဆန်းဟုထင်နေသည် သူကိုထောက်လဲ့နေသည်ဟုထင်နေသည်။သူဤမျက်စီတည်းတွင်သူပြည့်စည်များကခြားခြားလဲနေ၏။ရောက်ကြားရမကြီးဖြစ်စေကားမူမျိုးလုံးအိမ်တည်းသို့ဝေ့ဝေ့ထက်လာသည့်မျက်ရည်များကိုအပြင်သို့စီးမကြသေးယန်အနိုင်နိုင်ထိမ့်ိမ့်နေရသည်။ယုံခံတည်းတွင်မိသူတွေရှိနေသည်ကိုသူမသိ။သူဤအနာတွင်ကလျာရှိနေသောအဆောင်ရေတဝူးကိုသာသိနေသည်။ထိုဆင်မပင်တရားသူကြီးမင်းတရားခွင်ပေါ်တက်ရန်ယုံခံတည်းသို့ဝင်လာသည်။ ရုံထုံးဆောင်တိုင်းဂျုံကန်တွင်းရှိလူအလုံးမတ်တက်ရက်လိုက်ကြ၏ကျောင်းရင်းကမူတရားခွင်ပေါ်တက်လိုက်သည်ဟုမြင်ရတော့လဲကြောင်ကြည့်နေမိသည်မတ်တက်မရက်လိုက်မီပင်အနာတွင်ရှိနေသောအဆောင်ရဲကလက်တို့သည်တည်ပေးလိုက်ကာမှခမန်းကဒန်းမတ်တက်ရက်ရ၏တရားသူကြီးမင်းကမူသူ့အပေါ်တွင်ခွင်လွတ်သည့်အခြေဖြင့်ခေါင်းငိမ့်ပြလိုက်တော့မှသူ့ပြန်ထိုင်လိုက်ရသည်တရားသူကြီးမျက်နှာမှာခါတိုင်းလိုမကြည်လင်ဟု သူဤစိတ်တွင်ထင်နေမိသည်သူကိုတည်ရန်ချမှတ်တော့မှာမဟုတ်မျက်နှာမကောင်းလည်သလားဤဒီမှာကြောက်ရင်းဤအတွေ့ဖြစ်တယ်တရားသူကြီးဤတရခွင်နေသူထိုင်နေတော့ဝတ်ချံကလေးချရှိသပွဲတွင်ထိုင်နေသူဥပဒေပညာရှင်ကြီးနှစ်ယောက်မှာတယောက်တော့အစိုးရရှေ့နေကြီးကပြတင်းပေါက်ဘက်သို့မျက်နှာမူလျက်ငေးမောနေသည်သူဤရှေ့နေကြီးမှာမို့စိတ်မတီးငိမ့်ဟံဖြင့်စာအုပ်ထူထူကြီးတစ်အုပ်ကိုဟိုလန်ဒီလန်လှုပ်နေသည် youngkan တခန်းလုံးမှာငိန်တတ်တိတ်စိတ်နေဤစီရင်ချက်ဖတ်ကြားမိတရားသူကြီးကအဟံဟုလက်ချောင်းရှင်းတန်ပေးလိုက်ရာငိန်တတ်တိတ်စိတ်နေသောအခန်းထဲတွင်အဟံတန်မှာဟင်းထက်သွားသည်အဟံတန်ကြောင့်ငေးနေသောကြောင်ရင်းမှာစက်ခနဲဖြစ်ပြီးတုန်လှုပ်သွားသည်တရားသူကြီးဤမျက်နှာကိုကြည့်လိုက်တိုင်းသူ့ရင်မှာတဆတ်ဆတ်ခုနေသည်ခေါင်းငုံထားရည်လည်းမရတရားသူကြီးကိုလည်းကြာရှည်မကြည့်ရတို့ဖြင့် တိရသူကြီးခေါင်းတည့်တဲပေါ်ရှိရွှေရောင်ဝင်းပနေသောနိုင်ငံတော်ဒေသကြီးစီတို့သူ၏မျိုးလုံးစုံကိုစူးစိုက်ထားလိုက်ရတော့သည်တိရသူကြီးကစည်ရင်ချက်ကိုစတင်ဖျားနေပြီဖြစ်တော်လဲကြောက်ရင်းမှမကြာတချက်ကြာတချက်တိရသူကြီး၏အ thân မှာတပြေးပြေးတိုးလာသည်ဥပဒေအโจသောအကူကများရှင်းလင်းဖျားနေတဲ့အခါတိရသူကြီး၏အ thân မှာတီတီငိမ့်ငိမ့်ပြက်ပြက်တတဒပိုက်ချင်းဒပိုက်ချင်းနှလုံးချင်းနှလုံးချင်း သမမပြုလျက်ထွက်ပေါ်နေသည်။ပြားသူကြီးမင်းရှိရှိပုဂ္ဂိုလ်ကြီးနှစ်ယောက်မှာခေါင်းကြီးသူနဲ့ခေါင်းရဲသူအစိုးရရှိနေကြီးကခေါင်းကြီးလိုက်တရားခန့်ရှိနေကြီးကခေါင်းခါလိုက်။ရုံကအတွင်ရောက်ရှိနှာထောင်နေသူများမှာဥပဒေကြောင်နားမလဲသည်ဖြင့်ဟိုငေးတီငေး။ပြားသူကြီးအတန်တီတာတခန်းလုံးလွှမ်းမိုးနေသည်။ဧရမှုတွင်တရားခန့်ကြောင်ရင်းဤကိုတိုင်းဖြောက်ဆိုကြရဒေါခင်မေအားမိမိတမ့်မိကြောင်ဝန်ခံထားသည့်အပြင် တက်ရရင်အုံဖြူထားတော်ဓာတ်ကိုပါဖွက်ထားသည့်နေရာမှာကိုတိုင်းရှာဖွေပြီးခဲ့သည်ထို့အပြင်အလौအတူလှုပ်ဖက်လက်သမားများအားလည်းအခြေမဖြစ်ဘွားမည်တပတ်ခံကပင်အရမျက်မူလာတိုင်းငါလူတယောက်ကိုတက်ရမယ်ဟုမကြခဏပြောလေးရှိသည်ဟုသောထောက်ခံထွက်ဆိုချက်များရှိသည့်အပြင်တရားခဏ်ကျောင်းရင်းနှင့်ကြံရပါများကလည်းဒေါခင်မီအားတက်ရန်သုံးချိတ်တီးတီးဂျန်စီခဲကြောင်းများကိုထောက်ခံထွက်ဆိုထားပါသည်တရားခဏ်ကျောင်းရင်းပေါ်၎င်း၏ကိုတိုင်းဖြောင်းဆို့ဝန်ခံချက်များတွင် ထောက်ခန့်ထွက်ဆိုသောတတ္တိမြာ၏ထွက်ချက်ပေါ်မူတည်၍ရသဆက်ကြီးပုံမအယဆွဲချက်တင်ခဲ့ပြီ။တရားခဏ်ကြောင်ရင်းကဆွဲချက်ဖြင့်ဆက်လင်း၍အပြစ်မရှိပါဟုထုတ်ချေပြီးရဲထံပေးခဲ့သည့်ဖြောင်းချက်ကိုနှိမ့်ဆက်ညှံပန်းပြီးစစ်ဆေး၍ဖြောင်းချက်ပေးရပါသည်ဟုယုံသိသောတတ္တိခဏ်ချက်ပေးခဲ့ပြန်သည်။အဆိုပါတတ္တိခဏ်ချက်တွင်ကြောင်ရင်းကိုယ်တိုင်ထွက်ဆိုချက်မှာတစ်ပါးထောက်ခန့်သောတတ္တိခဏ်ချက်မရှိပေ။မိတို့ပင်ဖြစ်စီယုံသိပြီးသောဖြောင်းချက်ပေါ်မူတည်၍ အပြစ်ပေးရန်စဉ်းစားရ၌တရားဥပဒေဘိုးတွင်အပြစ်မပေးရဟုမဆိုတော့လေတရားခဏ်အားအပြစ်ပေးနိုင်ရက်အတွက်ထိုဖြောင်းချက်ကိုတနည်းတစ်ပုံထောက်ခံသောတသိခဏ်ချက်ရှိမှသာလျှင်အပြစ်ပေးရန်စဉ်းစားရမည်ဟုဆင်ခြင်သိမ့်ကြောင်းထုံးဖွဲထားသောစီရင်ချက်များရှိပေသည်တို့ဖြည့်ရက်အတွက်တရားခဏ်ကြောင်ရင်းဤဖြောင်းချက်ပါသက်ရက်ရများကိုတနည်းတစ်ပုံထောက်ခံသောတသိခဏ်ချက်ရှိမှရှိစည်းစည်ရတွင်ပြန်ရပါများဤထွက်ဆိုအစ်ခဏ်ချက်အရထင်ရှားသည်ကိုတွေ့ရမည်ဖြစ်ပေသည် ဒီအခါကျောင်းရင်းတင်ပြသောတသက်တည်းများ၏ထွက်ဆိုချက်များတွင်ကျောင်းရင်းကိုထောက်ခံထွက်ဆိုသည့်ထက်ယုံကြည်မှန်တဲ့ထွက်ဆိုချက်များတဦးနဲ့တဦးဖီလာဆန့်ကျင်သည့်ထွက်ဆိုချက်များထွက်ဆိုထားသည်ကိုတွေ့ရပြန်သည်။ရကူမှုတွင်တင်ပြခဲ့သောတသက်တည်းခံချက်များကိုလက်ခံယုံကြည်ရန်အကြောင်းမရှိပေ။ဖော်ပြပါအကြောင်းများကြောင့်ကျောင်းရင်းကမိမိကိုရဲနှိမ့်ဆက်ညှိမ့်ပန်းသောကြောင့်ပြောင်းကျက်ပေးရပါသည်ဟုထွက်ဆိုသည်။ မိမိလွံ့မြောက်ရာလွ比比辺辺辺辺辺ံ့မြောက်ကြောင်းထွက်ဆိုခြင်းဖြစ်သည်ဟုယူဆရံမှတပါအခြားအကြောင်းမရှိပေ။အီဒိုလီယင်းတရားသူကြီးကစီရင်ချက်ကိုဖတ်ကြားရာတွင်ဥပဒေအကူကစီရင်ထုံးအကူကအ송တင်စွာဖြင့်ပြည်ပြပြင်ပြင်ဖတ်ကြားခဲ့သည်ကိုကြောက်ရင်းမှမကြတာတစ်ချက်ကြာတစ်ချက်ဝိုးတော်ဖြစ်နေခဲ့ရာတရားသူကြီးဤ၆ဟန်တန်ကြောင့်လန့်ပြန်သွားပြီးစီရင်ချက်ကိုအာယုံပြည့်၍နားထောင်လိုက်ပြန်သည်။တရားသူကြီးရဲ့တန်မှာ တိုးရမှာကျဲလာပြီးနောက်အတန်ကိ面面ုမြင့်လျက်စီရင်ချက်နောက်ဆုံးပိုက်ကိုဖက်လိုက်ရာရစတကြီးပုံမှ300နှစ်တက်100တက်ရပြိမှုထင်းရှားသဖြင့်တရားခမ်းမောင်ကြောင်ရင်အားပြိုးမြင့်ပေးလိုက်သည်မတိမချင်းလေပင်ကျိုးကွင်းဆုပ်၍တက်စီစီရင်ချက်နောက်ဆုံးပိုက်မှာသူဤနားတဲ့သူဆူဆူရွှဲရွှဲကြီးဝင်လာသည်နိုင်ငံတော်တသိကြီးစီတို့ငေးဆိုင်လျက်ရှိတော့သူဤမျက်လုံးများမှာ ပါက e. e e ိုးမမမြင်ရတော့ပဲမှုံသွားသွားဤလေပင်ကြီးမှာတံပိုးနှင်းဆွဲနှတ်ထားပြီးသည်နဲ့တောင့်တောင့်တင်းတင်းကြီးဖြစ်နေသည်မျိုးလုံးအိမ်တွေမှာမျက်ရည်များမှာတပေါက်ပီးတပေါက်လိမ့်ရွေလိမ့်ရွေစီးစင်းနေသည်နှာခေါင်းပြားလေးနှင်းနှာခမ်းပြားကလေးကိုပုတ်တိုက်လိမ့်ဆင်းသွားသည်မျက်ရည်များမှာမေးပြားမှာတစ်စင်ရင်ဘတ်ပေါ်သို့ကျနေသည်ဤဒီကိုလဲသူကလုံးဝသတိမပြုနိုင်တော့ပေလက်ထိတ်ခတ်ထားသည့်လက်နှက်ဖက်ဖြင့် သူဤမျက်နှာကိုအုပ်ထားလိုက်သည်တရားသူကြီးနှင့်တရားခွင်ပေါ်မှဆင်းသွားသူကိုလည်းမတိလိုက်ငိန်တက်တိတ်ဆိတ်နေသောရုံးခန်းတွင်မှကြိတ်၍ကြိတ်၍ငိုနေသောအတန်များကိုကြားနေရပေမဲ့လှဲ့မကြည့်မိပါသူဤရှင်းနေကြီးကအယူခံတွင်လွတ်နိုင်ရန်အမငဲဖို့အပိစကားပြောချနေသည်ကိုပင်သူကဘာမှပြန်မပြောနိုင်ရှင်းနေကြီးပြောသမျှကိုဂေါလဲမနှိမ့်ဂေါလဲမခံမိသူဤရင်းနေတွင်စုံနေနေသည် တကူလုံးမှာတောင့်တင်းနေ၏ထိုအချိန်ကသူကံစားခဲ့ရသောဝေဒနာကိုပြန်လည်ပြောပြနိုင်စွမ်းမရှိပေအင်းမြိုက်မှာအာရပါရကြီးငိုပြက်လိုက်သံတော်လေယုံကံတွင်၌ဖြစ်နေသဖြင့်မငိုနိုင်ရှာအတမထွက်အောင်ကြိတ်၍ကြိတ်၍ငိုနေရမှအလုံးဆုတ်တက်လာပြီးတည်立လက်သွားတော်သည်ထိုအခါကြာမဟဲ့ဟဲ့နင်းဘဟဲ့နှိပ်ဘဟဲ့ရက်ခတ်ပေးပါဟာစသောအတံများစီစီညံထွက်လာသည် လူမျ like oses, ားဝိ families, ုင် uh းအေ ma ာင်ပ you know ြီးစ um ီစီညဉ့်ညံဖြစ်နေတော့မှကြောင်ရင်းသတိပြန်ရပြီးလူအုပ်ဘတ်တို့ဆောင့်ແခဲ့ကြည့်လိုက်မိသည်အေးမြိုင်တခုခုဖြစ်နေပြီကိုသူသတိလိုက်သဖြင့်အဆောင်ရဲထံခွေတောင်း၍လူအုပ်ကြီးနာတို့တိုးသွားခဲ့သည်အေးမြိုင်မှာရုံကန်တမန်သလင်းပေါ်တွင်ပက်လက်ကြီးနင်းသူနှင်းနှိတ်သူနှိမ့်နေအေးမြိုင်ဖြစ်နေပုံကိုသူမြင်လိုက်ရသည်သို့တော့ဘာမှမတတ်နိုင်မိတို့များမကူညီနိုင်ပင်သူဤလက်တွင်လက်ထိတ်တန်းလန်းကြီးနှင့် ဘေးမှရဲကြီးု离离ံသားကြည့我我表演表演်ကြည့်နေခဲ့ရသည်အေးမြိုင်တတိယတော်အချိန်ကြမှာဟဲ့အေးမြိုင်သိတ်လဲပူမနေနဲ့အယူကန်တွေအစင်စင်ရှိသေးတယ်ကလေးတွေကိုသာဂရုစိုက်ကျော်ရင်းပြောနိုင်သေးကဤမြတာဤစကလုံးများကိုပင်ဖြောင်းဖြောက်ဖြူဖြူမပြောနိုင်ရှာတိတိငေါငေါပြောရင်ပြောရင်အတန့်တိန်ဝင်သွားခဲ့သည်တမန်သလင်းပေါ်မှာအေးမြိုင်မှာကျော်ရင်းကိုငေးစိုက်ကြည့်နေပေသည်ဘာမှပြန်မပြောနိုင် တိလန်းသွားရော်မည်လင်းတဲ့ကိုကြည့်နေသောဇနီး தே ဤမျက်နှာကလေးတမနှင့်အားကိုရာမဲ့လူဘဝခရီးဆက်ရဦးမည်ဇနီး தே ကိုကြည့်နေသည့်လင်းတဲ့ဤမျက်နှာသူတို့နှစ်ဦးဤမျက်နှာပေါ်တွင်ခံစားမှုတစ်မျိုးစီရှိကြသည်ဒုက္ခဘုံဤလန်းဆုံးသို့သွားရမည်သူကားတရယောက်ဒုက္ခဘုံဤလမ်းလယ်တွင်မတည့်ရရဲ့၍ငိုရဦးမည်သူကားတရယောက်သူတို့နှစ်ဦးဤရင်တွဲမှထွက်ပေါ်လာသောမချီးတင်ကဲဝမ်းနည်းနေသည့်အသွင်တစ်ရံမှာ ဤ괴회ယင်းနှွေကောင်းလာသည်သူစင်းကသူတို့နှုတ်ဦးဤကန်စားမှုထင်းရချက်ကိုစာဖြင့်ရေးသားဖော်ပြရမှာမိသူများတက်နိုင်စွာလေးမြှူမထဲမိပဲတီစီအမိတ်ချမှတ်ခံရသူတယောက်ဤကန်စားမှုမှာအဘယ်သူရှိချိန်မည်နီတီစီအမိတ်ချမှတ်ခံရသူဤဇနီးသားသမီးများဤကန်စားမှုမှာအဘယ်သူရှိချိန်မည်နီဆိုဒီကိုစာဖြင့်ပုံဖော်သည်ထက်စာဖတ်သူများကိုယ်တိုင်တွေးဆမှန်ယူနိုင်ရန်အတွက်တွေးလုံးအဖြစ်ချန်ထားပါသည် ကြောင်လေးမှာအဆောင်ရေများခေါဆောင်ရအောင်တော့မလှမ်းကျင်လမ်းကျင်လိုက်ပါခဲ့ရတော့လေသူဤမျက်နှာမှာအေးမြန်တို့ကြင်ရိတ်ခဲရရုံခန်းစီတို့တမင်လေပြန်ဖြစ်နေသည်ထောင်ပြန်ခရီးတွင်စိတ်ကိုလုံဝါရွှောချလိုက်ပြီးဖြစ်သည့်ကြောင်ရင်းဤခန္ဓာကိုယ်ကြီးမှာနွမ်းကြီးပြောခွေလျက်သိုးလီတီကံကြမှာမလှန်တာသူ့အဖြစ်မှုပြစ်ကဲဖွေးရှာလို့တေးရွာကိုမြန်းဖို့ရင်းနီးလာပြီကွယ်ဘဲကြမှာဝွကျွေးရဲ့ကြောင် စစ်တွေးကပြေရှားတော်လဲမပြေလဲသူဘဝအရေးငယ်နဲ့ဆွေပြပါတူးကျွဲဝိဇ္ဇမာကံကိုပုံမချနိုင်နဲ့အစ်စ်တရက်ခံတေအရက်ကိုလှရှောင်းပါလေအထူးဟူရေးတာမှတ်တမ်းပြူပြရစီတော့ကျော်ရင်းတို့ကိုပြန်လဲတဲဆောင်လာတော့အချုပ်ကားကြီးမှရံကုံထောက်ကြီးစီတို့ဦးတီလျက်အချုပ်ကားပေါ်တွင်ပါလာသောကျော်ရင်းမှငုတ်တုတ်ကလေးထိုင်တရှုံရှုံငိုကြွေးနေသည်အခြားသောအချုပ်သမားများမှ ခတိုင်းလူစကားမဖောင်းကြတော့ဘဲတချူကကြောင်ရင်းကိုအားဖြင့်လျက်တချူကတော့အတွေးကိုစီဖြင့်ငေးမောတွေးတော့လျက်အချုပ်ကားကြီးရံကုန်ထောက်ရှိရောက်လိပြီကြောင်ရင်းအောင်မစင်းနိုင်တော့ချေကြောင်လုံအာကြီးသည်ဖြင့်တုံရင်နေသည်အတူပြန်အချုပ်သမားများနှင့်ဘာရများကထောက်မှုကြီးရုံကံရောက်သည့်အထိတွဲ၍ခေါ်သွားခဲ့သည်ပြုသူအလဲတွင်တပံပြန်လဲခန်းစားရသောစိတ်ဒုက္ခကိုဒုက္ခကကြီးမားလာပြီစွာ ဘဲသူမပြူမိမိမှုကိုပြူကိုကံဖြစ်ကြောင်းမှန်တည်းစိတ်ထောင်းကိုချေရထပွေလေကဲသူရှာမရကျိုးတမဘဝထောက်မူကြီးရုံကန်းသူရောက်တော့အခါထောက်မူကြီးကအဆောင်ရဲတာဝန်ကံယူလာတော့ဆောင်ရဲဆာရမ်းများကိုစစ်စစ်ပြီးနောက်ကြောင်ရင်းကိုဆက်ကြည့်နေသည့်ထောက်မူကြီးဤမြင်တာတွင်စိတ်မကောင်းဟန်ပေါ်နေသည်သူဒီလေလူသားပင်မဟုတ်ပါလားကဲမောင်ကြောင်ရင်းတိတ်လဲစိတ်မပြတ်ပါနဲ့အားလဲမလျှော့နဲ့ အယူခံတွေအဆင်ဆင်ရှိပါသေးတယ်။အေးအယူခံမှာကျိုးဒဏ်ကလွတ်ဖို့လာအများကြီးရှိတယ်။မင်းရဲ့အယူခံအတွက်တို့လဲအစွမ်းကုန်ကူညီပါမယ်။ဒါတော့မင်းစိတ်အေးအေးထားပေါ့ကွာ။ယန္တနာ၃ပါးစီကပ်ကိုယ်ခွက်ဖို့လဲမမင်းနဲ့။လိုတဲ့အကူအညီလဲတို့ကိုပြော။ဒီချိန်ကစပြီးတော့မင်းကိုကျိုးတိုက်တဲ့ပြောင်းထားရမယ်။ဒါကတော့ဥပဒေတိုင်းပေါ့ကွာ။ကျိုးတိုက်တယ်။မာလဲကောင်းကောင်းမုံမနေ။စစ်သားတွေဟာစစ်တိုက်တိုင်းမတေးတယ်လို့ပေါ့ကွာ။ကျိုးမိတ်ရတူတိုင်းလဲကျိုးဒဏ်မခံရပါဘူး။ တို့လဲဝိုင်းဝန်းဆုတောင်းပြပါမယ်။တာမူကြီးမှာလူကြီးတယောက်ပြပြီးဆုံးမစကားအပိစကားများကိုအေးအေးတတ်တာပြောပြနေသည်။ထောင်မိုးအလုပ်ဆိုဒီကလည်းဤတို့မတထောင်သားဆိုးပေတေးနေသူများကိုအုပ်ထုပ်ရရတွင်ချော့သည့်အခါချော့၊ခြောက်သည့်အခါချော့အကြမ်းနည်းနိုင်သည်။အနှူနီးလည်းတုံးရသည်။တာမူကြီးကမိတို့ပင်အပိစကားကျနာစကားပြော၍နှစ်သိမ့်ခဲ့စေကာမူကြောင်ရင်းအဖို့မတူချာခေါင်းကြီးအောင်ကုန်လျက် ရည်ရီတွွေတွွေစီကြလေရးနားထောင်ကြရသည်ကျိုးတိုက်ရင်းမြီကိုတူချပူခဲ့ပြီယခုနှစ်ဖူးတွွေတွွေတွေ့ရတော်မည်ကျိုးတိုက်ထဲမှာနေရမည်ကျိုးတိုက်ထဲတွင်နေရင်မှကျိုးစင်ပေါ်တက်ရမည်ကျိုးတိုက်နှင့်ကျိုးစင်ဆို ది ကအတူနီးထောင်မကြီးကိုယ်တိုင်းပင်ကြောက်ရင်းကိုကျိုးတိုက်ထဲသို့လိုက်ပို့ခဲ့သည်သူ၏စိတ်ထဲတွင်မူကျိုးတိုက်တို့သွားနေရသည်ဟုမှထင်သင်ချိုင်းကုန်းတို့သွားနေရသည်ဟုထင်မှတ်နေမိသည် ခန္ဓာယုံပြံတွင်နေ白白ာက်ဆု白白ံ白白းတကာ白白းပေ面面ါင်းမှမြေနီလန်းကလေးအတိုင်းတဲ့တဲ့ကြီးရှောက်ပြီးအဆောင်တို့ပြန်နေကြယင်းတို့ထိုလန်းကလေးကိုမရှောက်ရတော့ပဲဘဲဘတ်တို့ချုပ်ခွေလိုက်ရသည်ဂျိုးတိုက်သည်ထောင်းပူးမကြီးဘဲဘတ်ကလည်းအတွင်းရှိသည်အုတ်ရိုးကလေးကနေတဖြင့်ဂျိုးတိုက်ကိုတစ်ခုလုံးလှမ်းမမြင်သည်အပေါ်တိုင်းကလေးလောက်သာလှမ်းမြင်ရသည်ဂျိုးတိုက်တကားဤကလေးပွင့်သွား၍ဂျိုးတိုက်ကိုလှမ်းမြင်လိုက်သည့်နှင့်သူ၏မျက်လုံးများပြာဝေးသွားသည် နောက်ပိုင်းမည်သူဖြစ်သွားသည်ကိုမသိတော့ကြည်တရိယာဖြင့်မျက်လုံးဖွင့်ကြည့်လိုက်တော့အခန်းလေးတစ်ခန်းထဲရောက်နေကြောင့်တွေ့လိုက်ရသည်တံခါးပေါက်တန်းတန်းအပြင်ဘက်တွင်ထောင်မုကလေးတယောက်နှင့်ဝါတာမမျက်တည့်ရက်နေသည်ကိုတွေ့ရသည်မင်းလည်းဟိကြောက်နေတရိယာဗလာဟုတ်ကဲ့ကျွန်တော်ဘာလို့ဖြစ်သွားတာလဲဆရာမင်းကြိုးတိုင်ဝါမှာလဲကျသွားလို့ဒုဒေသခဲ့ရတယ်ဆရာဝန်ကြီးတောင်ခ ුණ ာကပဲပြန်သွားတယ်ဟုတ်ကဲ့ဗျာကျွန်တော်မျက်လုံးတွေဘာလို့ဖြစ်သွားမှန်းမသိပါဘူး တိရထားပေါကွာကြောက်စရာမဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ပြမှုနောက်မှအရေးကပျောက်သွားသည်မရှိသူဤနောက်မှတကောက်ကောက်လိုက်ရတဲ့တာကြိုးတိုင်ကြိုးသမများကိုထားသေးတိုက်နမ်မီကဟင်းသည်ခဏတစ်ဖြုတ်သွားကြည့်စမ်းပါဆိုရင်ပင်မကြည့်လိုကြရွို့နေတတ်သည်ရံကုန်းထောင်းကြီးတွင်တကားသုံးထပ်ရှိသည်ဘူးတကားမကြီးခေါ်သည့်ပထမတကားအတွင်းဘက်တွင်ဒုတိယတကား ပီတတိယတကားတတိယတကားကိုကြောလျင်ထောင်တွင်းဝင်ရာလမ်းအဆပင်ထိုမှဘဲဘတ်တို့ခြေလန်း30လှမ်းလိုက်လျင်အုတ်ရိုးနိမ်ကလေးကိုတွေးရပေမည်အုတ်ရိုးတကားအသေးလေးဖွင့်၍အထဲသို့ဝင်လိုက်သည်နှင့်နံမြကြီးတလောက်အဆောက်အုံမကြည့်သည့်ကျိုးတိုက်ကလေးကစီးကျိုးလိုက်ပေမည်ထိုကျိုးတိုက်အမည်ရှိသောတိုင်တန်းကလေးမှာတာမန်လူများဖို့မြင်ကွင်းမထူးခြားစေကာမူကြိုးမင်းကြပြီးတရခမရအတွက်မူတိမ်မင်းကတွင်ဝါတွင်ရှိကြသည်ထို့ကြောင့်လေ ကျိုးမိတ်ကြပြီးတရားခဏ်းများသည့်ကျိုးတိုက်ကိုမြင်လိုက်ုံနဲ့အလွန်ကြုံထိတ်လန့်တုန်လှုပ်ခြင်းဖြစ်ပေမည်။တောက်ရင်းသည်မိမိနှင့်ညှို့သူရန်ပလဲမဟုတ်မိမိအားမိတိုးမျှပြန်လဲခုခံမှုလဲမပြူနိုင်ချာတော့မိမသားတအူးကိုသွေးအေးအေးနဲ့တက်ခဲ့တော့လူသက်သမားပင်ဖြစ်တော်လဲ။ကိုလဲတွင်မူအတတ်မခံရသေးမီကပင်ယောက်ျားတယောက်မဟုတ်သည့်အလားရက်ဖွဲ့လီလီတုန်လှုပ်ထောက်ခြားနေခဲ့သည်။ဂျိုးစီမတက်ရသေးမီကလားတွင်အီအခန်းချင်းကလေးတဲ့တွင် တယောက်တီတီမြ ka, 老老老老 say, ွေမြီးများကြအောင်နေရာအုံးမြီမတိကျေလူဆိုသည်မှာအများနှင့်ရောနှောနေရာကျဉ်တွင်စိတ်အားငယ်သည်ပြင်းသည်ကြောက်လန့်သည်ဟု၍မရှိတတ်ပေမဲ့စကားပြောဖို့မရှိသောအခံထဲတွင်တယောက်တီတီနေရာမြီဆိုသောအခါအလိုလိုဆရားငယ်လာသည်ပြင်းရီညည်းငွိလာသည်အလိုလိုနေရင်ကြောက်စိတ်ထိတ်လန့်စိတ်ဝင်လာသည်ဤတီမှာတဘာဝအီတဘောပင်ထိုအလေးတဘာဝအီတဘောကိုသူလည်းမလွန်ဆန်နိုင်ခဲ့ပေ ကျိုးစဉ်ပေါ်မတဲရသေးမီတနီတိမ်မင်းထံမှမသွားရသေးမီခရီးတထောက်နားခိုရမည်ကျိုးတိုက်ထရောက်နေစဉ်ကာလကြီးမားလှသောဆိတ်ဒုကကိုဒုကခံစားရပုံများကိုကျော်ရင်ပြောပြခဲ့သည့်အတိုင်ပြန်လဲမှတ်တန်းတင်ရသောကျော်ရင်ကျိုးတိုက်ထတို့ရောက်ပြီးခနာကြာတွင်အမောင်တူလွမ်းချုံလာသည်အခန်းထဲတွင်ထာဝစဉ်ထွန်းညီးပေးထားသောမီးပွင့်ကလေး၏အလင်းရောင်သည်ပို၍တောက်ပလာသည့်အောင်ထင်ရသောလေအမောင်တူတိတ်တဲလာသည်နှင့်အမျှ ၂၅တိုင်းအာဘီးပွင့်ကလေးဤအလေးရောက်မှာမတောက်ပါနိုင်တော့ကြည်အမောင်တူးကိုထွန်းပေါက်ခြင်းခံမတက်နိုင်တော့ပေပူရွေးမောင်းလာလီပူရွေးခြောက်ချားလာလီဖြစ်လာသည်မောင်းလီကြောက်လီကြောက်လီမောင်းလီဖြစ်နေသည်သူနေ့ကညနေစာကိုသူနေထိုင်ခဲ့တော့အခန့်တဲအရောက်လာပို့ပေးခဲ့သည်ခါတိုင်းလို့တံပံကံပြားကလေးဆွဲပြီးသမင်းဝီနေသူဌာမမျက်နှာအောက်ချ၍သမင်းဆွဲရမလို့တော့ပေခါတိုင်းကရိုးရိုးအထုတ်သမား yakhu chu ta ma di do ase myat la di hu so ya be ma paw tamay pwe shi a yaw la pu kae be me kyaung rein khamya ma sa nai sha a lo lo yin pye ni di yin de twin ma shu nai ma kae nai phin ni i lon wa sa chin sei ma shi daw cha la be di a dai byan be lai di a man daw ma sa chin yue ma hou ba ma nan bo lin ka de ga a chauk the twin nu ji kwat ne the tha daw la phe yi ka le de kwat ta taw ya de di nanat sa le ma sa ya di အကျောက်လုံးနေတဲ့ဖြင့်စားရမှန်တောက်ရမှန်မတည်တယ်လို့ဖြစ်နေသည်လောလောလည်လည်တိမင်းချခံရသူတဝတ်ဖို့ထမင်းမစားနိုင်သည်မှစမ်းတဲ့ဖို့လားမိသူမဆိုလူသားတိုင်းဒီနေရာရောက်၍ဒီတို့ခံစားခဲ့ရသောအစားအသောက်ကိုအာသီးတာထာ၍စားတော့ရမှခက်ခဲပါပြီအမောင်တို့ကပူ၍တိတ်တဲလာလေနေရထိုင်ရမတည်ငိမ့်လေပြက်လာသည်စကားပြောဖို့လဲမရှိနှာထောင်စရာအတန်လဲမရှိတော့အခန့်ချင်းကလေးတွေတွင် တယောက်တီးနေရတော်အခါထ ਾਇ ကောင်တို့ထ ਾਇ ကောင်တို့အိယကောင်တို့တို့ဖြစ်နေသည်နေရတီကလည်းကြိုးတိုက်အိယခန်းင်းမှာကျိုးစင်ပေါ်တက်သွားရသည့်အည်တော်ကလည်းမိမြအများသည်မသည့်ယခုသူလည်းတက်ရအန်ဆဲဆဲတခါတခါတော့ကြိုးတိုက်တောင်ဝကြဝါတာဤဖဏ္ဍတ်နှင့်အခြားသောကျိုးမင်းကြတရကံများတခန်းနှင့်တခန်းလှမ်းစကားပြောနေသည်ကိုကြားရသည်အိယတံများကလည်းရုပ်ကြီးပေါ်လာလိုက်ရုပ်ကြီးပြောက်သွားလိုက် အ딴ပလန်ကြရတိုင်းသူဤရင်းသေးတွင်ဒိန်ခင်းဖြစ်သွား၏မိရောက်မှုမွားမွားအောင်မှသူနေရသည့်အခန်းကလေးကိုလှဲ့ပတ်ကြည့်မိသည်ဘာကူမမမြင်ရဒါပေသည့်သူ့တကိုယ်လုံးကြက်တိတဖြန်ဖြန်ထသွားခဲ့သည်နှလုံးသားငယ်၍အကြောက်တရားအခန်းရှိနေသူတယောက်ဖို့မြင်မြင်သည်။သည်ကြောက်เสียရလန့်เสียရဖြစ်မိတာနေကင်းဘက်ကမတိမငင်ဖြစ်နေသောစိတ်နှင့်ယခုကျိုးတိုက်ခန်းထဲတွင်ပေါ်လာသောကြောက်စိတ်များရောထွေးသွားပြီး မကြာခဏစက်တီးမွေးညင်းထလာသည်လားမပြောတတ်ချေညင်းအမောင်တဲ့တယောက်ထီးကြီးလမ်းလျှောက်ခဲ့ရသူတရက်သစ်ပင်များအုပ်အုပ်ဆိုင်ဆိုင်ရှိနေတော့အမောင်ဒူနာရောက်တဲ့အခါအလိုလိုနေရင်စက်တီးမွေးညင်းထလာတဲ့ရာကျောက်ရင်းဒီလဲချိုးအမြင်မျိုးကြုံနေရခြင်းဖြစ်ပြီလားမပြောတတ်ချေဂျိုးတိုင်းဟုသောအချိန်ကသူ့ကိုအလိုလိုထောက်လန့်နေခဲ့ပြီညေစက်တနေထိုသည်တန်ချောင်းတန်ပေါ်လာပြီအဲ့ချင်းစိတ်လုံးဝမရှိသေးတဲ့ကျောက်ရင်းမှာ ကျိုးဒိုက်အခန့်အီတကားတန်တိုင်များကြားတွင်ခေါင်းကလေးမေးလျက်ထိုင်နေခဲ့သည်မှာ၄နာရီလောက်ရှိခဲ့ပြီ။ဘိုက်စာလာသည်ရင်ပူလာပြီးစားစရာကနတ်ထီးတောက်စီရာရေးပဲရှိသည်။ဝမ်းမိလေးငိမ့်အောင်ရေးနှစ်ခွက်သုံးခွက်ဆင့်တောက်ပြစ်လိုက်ရ၏။ရဇဘူမှုကျူးလွန်သူများအပြစ်ပေးခံရရတွင်ကျိုးဒံဆိုသည်မှာအဆုံးစွန်သောအပြစ်ဒဏ်ပင်ဖြစ်ပါသည်။ကျိုးဒံမှာလွတိတိုင်းထောင်တသက်တကြွအနည်း၂၀တော့ခံရတတ်သည်။ အခြားသောအချင်းသမားများမှမိမိလူရက်ကိုလက်ချိုးရေထွန်းနှိုင်းတော်လဲကျိုးတန်ခဏ်ရသူတရားတော်အတွက်ဘာကူမပုံတိတွတ်ထားရမယ။ကျိုးစဉ်မတက်ရရေးကိုပင်သမ္မနာဆူတောင်းတရားသူဖြစ်သည်။တို့သူများအတွက်အကျောက်တရားလွန်ခဲနေသည့်ကိုစမ်းသည်ဟုမဆိုသာ။ကျိုးတိုင်းအခမ်းတန်ခါနာတွင်ကြောက်ရင်းထိုင်နေသည်မှာ၄နေနှီးပါရှိပြီးသက်ထိုင်ရန်မတက်နိုင်တော်ချင်းညောင်းလာပြီးခါယိုးတွေ깟လာသည် တဏ္ဍာနာမခွာ၍အိယာပေါ်လှဲလိုက်၏။ညလုံးပိတ်ထားပေမဲ့အိယွေမယဗေးမအုပ်နှံရန်ကြီးကိုជីလိုက်မိသည်။အုပ်နှံရန်အဖြူမှာတဖြည်းဖြည်းမဲညက်သွားပြီးအရိုးပြန်ပြန်ထနေသောကမထန်းကောင်ဖြူဖြူဖိုးဖွေးကြီးကလှုပ်လှုပ်တရွရွ။ကြက်ကြက်မျက်စိပြတ်မိတ်ထားလိုက်သည်။ခဏကြာတော့တဖန်ဖြွေးကြီးမိပြန်သည်။အရိုးစုကြီးက"တူအားလက်ရက်ခုံနေတရာအသွင်ဖြင့်မြင်ရပြန်သည်"။ညလုံးကိုအตาပြတ်မိတ်လိုက်ရ၏။ ချွေးစေးများပြန်လာသည်အိယံစူးစားကြည့်တော့လည်းမရမျက်လုံးကိုပြန်မဖွင့်ရတခါတရံမှာပေါ်လာသည့်အဆောင်ဝါဒဤဖဏ္ဍတံမှာဝေးသွားလိုက်နီးလာလိုက်ကြားနေရသည်ကျိုးတိုက်တစ်ခုလုံးမင်းမှုနေသည်မှာဝါဒဤဖဏ္ဍတံသာလျှင်ဘူးမကြီးပေါ်မှာနှာရီတန်းချောင်းခောက်တံဆက်နှက်ချက်တိတိထွက်ပေါ်လာခဲ့ပြီကျောက်ရင်းမှာထိတ်လန့်စိကျောက်ရိုးစိများနှင့်နံပန်းလုံးရင်းချွေးသည်ချွေးပေါက်တံကိုအလိုအလျောက်ခံနေရ၏ ဒီရန်ကိုတချီမှခန်းနိုင်ညလုံးကိုစော်တိန်ပိတ်ထားရသည့်ဒုက္ခမှမတီးဘေးပီကိုမကြည့်ပဲညလုံးကလေးအတာဖွင့်ပြီးအပေါ်တက်တက်ကြီးလိုက်ရာတလှုပ်လှုပ်တရွာရားနဲ့မဲမဲသဏ္ဍာန်ကြီးကိုတွေးလိုက်ရပြန်သည်သူဤစိတ်ကဆွဲလန်းမှုရှိနေပြီမို့ကြီးလိုက်တိုင်းထိုသဏ္ဍာန်ဒီတာပေါ်လာခြင်းဖြစ်သည်တကယ်တော့ဘာမှမရှိမိတို့ပင်ဖြစ်စီကြောက်ရင်းခမယာညလုံးမဖွင့်ရတော့ချေပဇက်သေးတွင်လုံထွေးလာသည့်တွေကိုသာ မကြာခဏမျိုးချနေရဤမျိုးလုံးဖွင့်လိုက်သည်နှင့်ကြောက်စရာထိတ်စရာမြင်ကွယ်များကိုသာမြင်နေရသည်သူဤအဖြစ်မှမတတ်တာပြင်ရင်းနေတွင်တင်းကျက်နေဤမိတို့သောဝေဒနာမျိုးခံစားနေရသည်ကိုပြတ်မပြောတတ်အဲ့မပြောပဲမျက်စိကိုအတင်းပိတ်ထားရသောဒုက္ခမှာကြီးမားလားစွာဤတစ်ခါတည်းရန်မိမိအိမ်၌ညနေတကောင်မျက်စိကြောင်ပြီးအဲ့မပြောသည့်အခါမျိုးတွင်ခံစားရသည့်ဒုက္ခထက်အစပေါင်းများစွာပိုပေမြသည်သာ โยโยเอมยะတော့ဒုက္ခဒီပင်ကြီးမားလာသည်ဟုဆိုရသောသူဤအဖြစ်ကစိုးဝဲရာမရှိတော့ချေခံသူအဟောင်းပြုသူအသေးဆိုသည်မှာဤတို့လီလာမိတို့ပင်ကြိတ်မိတ်အိပ်ပါတော့လေလုံဝါအိမยะမျက်လုံးကိုလည်းမဖွင့်ရဲ့စောင်းကောင်းမိချုံပြီးမှသာမျက်လုံးဖွင့်ရဲ့သည်မျက်လုံးဖွင့်ရသည်ကလည်းမလွယ်စောင်းကောင်းမိချုံပြီးမှမျက်လုံးဖွင့်ရသည်ဖြင့်ချွေးတီချွေးပေါက်များထွက်လာတော့ကြာမခံမရက်နိုင်အောင်ဖြစ်နေပြန်သည် နောက်ဆုံးကောင်းမင်းချုပ်သာသောဆောင်ကိုပြက်လှဲ့၍မျက်လုံးများကိုပိတ်မြဲပိတ်ထားလိုက်ရာဤကြုံလုံးမှရေချိုးထားသည့်အလားချွေးများစိုွှဲနေတော်လေထွက်လာသည့်ချွေးများကိုထား၍မတော့ရဲပြီမျက်လုံးပြန်ဖွင့်ရမည်ကိုကြောက်လန့်သဖြင့်ဒီအတိုင်းငြိမ်နေခဲ့ရသည်အဆောင်ဝါဒဤဖဏတန်တီလဲတိတ်ဆိတ်သွားခဲ့ပြီညက်ကလည်းနတ်တရတ်နဲ့လာပြီဖြစ်ရာတိတ်ဆိတ်မှုတိတ်တဲလာလေကြောက်စိတ်ကပိုးရိပ်ပြင်းထန်လေးဖြစ်နေသည် ကိုယ်ဆင်းရဲစိတ်ဆင်းရဲမှုဝေဒနာခံစားရခြင်းဤအစားဟုဆိုရပေမည်သာညဘက်ကမျက်စိမဖွင့်ကြည့်ရလောက်အောင်တွေးခဲ့ရတော့အိပ်ထရံများမှာအချားသူများနေဖြင့်စိတ်ချောက်ချားနေ၍ထင်မိထင်ရာမြင်မိမြင်ရာမြင်ခြင်းဟုပြောလိုကပြောနိုင်တော်လဲကြောက်ရင်းအနေနှင့်မူအမှန်တကယ်မြင်ရခြင်းဖြစ်ပါသည်ဟုအခိုင်အမာပြောခဲ့သည်ဇိုင်းသူကမူညကျထုတ်စရာထက်သူဤအဖြစ်ပြီးပြင်းပြင်းဖြစ်ရေးကိုဖော်ပြလိုသည့်ဖြင့် သူပြောပြသည့်အတိုင်းပင်ရေးသားလိုက်ပါသည်။စာဖတ်သူများယူဆခြင်းတည်းလို့ယူဆပါတော့ဟု။နန်းနန်းမိုးလင်းသည့်အခါတွင်မူသူတကူလုံးမှနှုံးချီနေသည်။တကူလုံးကိုက်ရိုက်ထားသည့်ယလားကိုက်ခဲနာချီနေ၏။မကြမီပူလာသောခံချီရေကျဲကျဲကိုတောက်လိုက်ရသဖြင့်ပူလောင်နေသောရင်မှာအနှဲငယ်တက်တာခွေရခဲ့သည်။တကူကူတကူကူမြည်နေသောဝမ်းပိုက်ထဲမှအတက်များညှိသွွား၏။ညဉ့်လုံးမအိပ်ရသဖြင့် အဲ့ရပေါ်ပြန်၍လှချလိုက်ရာခနာချင်းမှာပင်အိပြော်သွားခဲ့သည်နိနေချာချာအိပြော်သွားခြင်းတော့မဟုတ်ပေအိမဆူမြက၆လက်မီပြန်သည်ဖြင့်မကြာခဏလည်းနိုးခဲ့သည်ဆက်လက်အိမရတော့သည့်ကြောင့်အဲ့ရမှာထားလိုက်ရတော့ဤအချို့ထောင်ဘက်တွင်နနံမိုးလင်းလူစစ်တော်အခါနှစ်ယောက်တည်းတွဲပုံစံထိုင်ပေးရတော့လေဂျိုးဒိုက်တွင်မှထမပေးရပြီအိနေလင်းလည်းမနိုးတော့အိနေလျှက်ကိုယ်ပင်လူရည်သွားသည့်ထူးခြားချက်ကလေးတစ်ခုတော့တွေ့ရသည် အဆောင်တော的的်ဝန်ကန်အားမျက်နှာတိတ်ခွေတောင်းတော့အခအခန်းတကာဖွင့်၍ရေချိုးကန်သို့ပို့ပြသည်မျက်နှာတေးရသည်မျက်နှာတည်ပြီးမှသူတညဓာနေခဲ့သည့်ကျိုးတိုက်ကလေးကိုအသေးချာပြန်ကြည့်မိသည်ကျိုးတိုက်ကလေးကိုအသေးချာကြည့်မိတော့ရင်ခုန်လာသည်ချီဥသူကလေးကိုတွေ့၍ခုန်တတ်သည့်ရင်ခုန်သံမျိုးမဟုတ်ပါပေးတရရရဲ့အလောင်းကောင်ကိုတွေ့တော့ခုန်သည့်ရင်ခုန်ပုံမျိုးကျိုးတိုက်ကလေးကိုကြည့်နေရင်းကျိုးတိုက်မှာတဖြည်းဖြည်းမှုံသွားသည်ထိုနေရာတွင် အုပ်ကူများမြေပုံများအစီအစီပေါ်လာသည်သူဤမျက်စီတဲတွင်ကျိုးတိုက်အစားသင်ချိုင်းကြီးတစ်ခုကိုထင်ထင်ပပမြင်လာသည်မျိုးလုံးကိုခနာပိတ်ထားလိုက်ရပြီချက်ချင်းပင်သူနေထိုင်ရာအခန်းထဲသို့ပြောင်းဝင်ခဲ့ဤအခန်းထဲတွင်မျက်စီမိလေးအိတ်ရပေါ်လှဲနေစဉ်သူဤအတွေ့အကြုံများမှာမူအမှုဖြစ်ပွားရစီတို့ရောက်သွားခဲ့ပြန်သည်မတီးငိမ့်တော့ဆက်ရဆက်မှာတရဆက်ပြေးလွှားလှုပ်ရှားနေဤဟိုမှဒီသို့ဒီမှဟိုသို့ ခုဖပြပြပေးခဲ့တာကတော့ဆရာကျော်မြတ်သင်ကြီးသားထားတဲ့ရိုးစဉ်ပေါ်မှာကြောက်ရင်းဆိုတဲ့စာအုပ်လေးရေးအပိုင်းနှစ်ပေးဖြစ်ပါတယ်ရှင်။ကြံပိုင်းဆက်များကိုလည်းဆလတ်တင်းဆက်ပြီးမှာဖြစ်လို့ Audio Parks Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ Audio Park လေးတွေနားထောင်ရင်မဝါမောတွေပြပြောက်ပြီးတာယာတဲ့အချိန်ကလေးပိုင်ဆိုင်ကြပါစေရှင်။